reality. But nobody can ever be confused and think I'm fucking Mike Tyson and I'm a heavyweight champion. I'm a little nigga. That's why it's so raw to watch me just battle lions, because I'm a little scared. ကျန်လမ်းမှာမှာထွက်ပြီးဖတ်ကြိုက်ဖို့ကြံထားတာခမညာဒီရပ်ပါခမညာစောက်ရုပ်စောက်ရေမတန်ရှာစုပ်ပြီးစုပ်ပြက်ညံ့နာနဲ့တည်ရင်စုပ်တဲ့အတန်းစားလမ်းထားတဲ့အန်ဒဝဲပါရရင်မချမ်းနာကပိုလန့်စီရအချုပ်ကထွက်လာတာမနဲ့ကညာကြရဲ့ပြန်ဖမ်းသွားခမညာကောင်းရိုက်ခွဲခြင်းနဲ့ဆိုလို့ရှိရင်ကိုကောင်ကိုပဲရိုက်ခွဲခံရလာတွေးပါဘာလို့ပတူးမှလည်းဖလာကြီးမစော်တော့ဘာလို့စောက်ကြောင်းမရှိ
we don't roll. Cool, 누구지 볼, 누구지 볼, 칠땡하고 쇼. 늦어버 수수, 내 땀을 쇼, 내 돈.